ခြေသည်လက်သည်မှုဆွဲတဲ့လက္ခဏာကဘာတွေလဲခြေသည်လက်သည်မှုဆွဲရတဲ့လက္ခဏာတွေကအများအပြားခြေသည်လက်သည်ခုမှာဖြူဖြူကြီးတွေသို့မဟုတ်အဝါရောင်တွေထွက်နေတဲ့အပြင်လက်သည်ခြေသည်ခုမှာအစင်းလိုင်းတွေထလာခြင်းခြေသည်လက်သည်တွေကျွတ်ဆက်လာခြင်းခြေသည်လက်သည်ပုံပြက်လာခြင်းခြေသည်လက်သည်အောက်မှာအညစ်အကြေးတွေဆူလာခြင်းမဲလာခြင်းအနံ့ဆိုးထွက်လာခြင်းစတဲ့လက္ခဏာတွေဖြစ်စေတတ်ပါတယ် ဘလိုလူတွေမှာအဖြစ်များလဲဆိုရင်စီးရိုရောဂါရှိသူများအသက်65နှစ်အထက်ရှိသူများရှုဖက်နှက်ဘုဖက်နှက်တွေအကြာကြီးဝှစ်စင်သူများခုခံအားနည်းသူများခြေသည်လက်သည်ဒဏ်ရာရနေသူများသွေးလည်ပတ်မှုမကောင်းတဲ့သူများခြေသည်လက်သည်အတူများတက်စင်သူများခြေသည်လက်သည်နားမှာအရေးပြားထိခိုက်ထားသူများရေဆူဆူမှာခြေလက်အမြဲဆွတ်ဆွနေသူများစတဲ့သူတွေမှာအဖြစ်များကြသလိုတဦးကနေတဦးစီလဲကူးစက်နိုင်ပါတယ် ဒါဆိုရင်ဘလို့ကူတာရမလဲခြေသက်လက်သက်မှုဆွဲလာပြီဆိုရင်အရင်ဆုံးဆရာဝန်နဲ့ကူတာခံယူပေးပါမှုပိုးသက်ဆေးတွေတောက်ရတဲ့အပြင်ခြေသက်လက်သက်လင်းဆေးတွေလိမ့်လာလဲမတက်တာဘူးဆိုရင်တော့ခြေသက်လက်သက်တွေကိုခွာပြီးကူတာပါဒါပေမဲ့မှုဆွဲတာပျောက်သွားရင်လည်းပြန်ဖြစ်ဖို့လွယ်ကူတာကြောင့်တေချာနေထိုင်စီခြင်းရပါမယ်ခြေသက်လက်သက်တွေကိုအသင့်ရှင်းအောင်ထားပေးပါလက်သက်ညက်တွေကိုအများနဲ့ပေါင်းပြီ
ွေရှောင်ပေးပါအလားပြင်ဆိုင်မှာခြေထက်လက်သေးပြင်တဲ့အခါပိုးတက်ထားတဲ့ပစ္စည်းတွေနဲ့ပဲပြုလုပ်ပါစတဲ့နည်းတွေနဲ့ခြေထက်လက်သေးတွေကိုကာကွယ်လို့ရပါတယ်ခြေထက်လက်သေးမှုဆွဲလာခဲ့ရင်တော့ဇေယဝင်နေနဲ့ပြသပြီးမှသာဇေယဝင်ကြီးကြားထားတဲ့အတိုင်းဆေးတွေကိုတောက်သုံးပါမိမိသဘောနဲ့မတောက်သုံးဖို့အမှချင်ပါတယ်